မင်္ဂလာပါအခုတစ်ခေါက်မှာတော့ Italian brand ဖြစ်တဲ့ Prado Chef Freezer knowledge sharing ကနေကြိုဆိုလိုက်ပါတယ်ကျွန်မကတော့သိမှာ Prado Chef Freezer တွေမှာဆိုရင်ရွေးချယ်စရာအနေနဲ့လီတာမျိုးစုံ size မျိုးစုံရရှိမှာပဲဖြစ်ပါတယ်လီတာတွေအနေနဲ့200လီတာကနေပြီးတော့600လီတာအထိရွေးချယ်ရယူနိုင်မှာပဲဖြစ်ပါတယ် Prado Chef Freezer တွေကိုအပြင် body ပိုင်းမြင့်ပေခံအောင်လို့ gray color ကိုအသုံးပြုပေးထားပါတယ်ဒါအပြင် condenser ကိုအပြင်မှာထုတ်ထားတဲ့ model ရှိသလိုအတွင်းမှာထည့်ထားတဲ့ model တွေလည်းရှိပါတယ်အတွင်းပိုင်း body ကိုလည်းအရည်သွေးမြင့်တဲ့ fiber body ကိုအသုံးပြုပေးထားပါတယ်။တကားဖွင့်လိုက်တဲ့အချိန်တိုင်းအတွင်းပိုင်းအေးလုံးမလျော့သွားဖို့အတွက် glass slide တော့ပါဝင်လို့လိုတလောက်ပဲဖွင့်ပြီးအသုံးပြုလို့ရပါတယ်။ Full basket ပါဝင်သေးတာကြောင့်နေရာခွဲပြီးထားလို့ရပါသေးတယ်။ Chef Freezer တကားအတွင်းပိုင်းမှာလည်းလင်းအားကောင်းတဲ့ LED lighting ကိုအသုံးပြုပေးထားပါတယ်။ Freezer ရဲ့အတွင်းပိုင်းအေးလုံးကိုလိုတလို့ချိန်ပြီးဖို့အတွက် control panel လေးလည်းပါဝင်ပါတယ်။အခုလိုမျိုး function မျိုးစုံပါဝင်တဲ့ Prado Chef Freezer ရဲ့ warranty ဟာဆိုရင် compressor ကို5 year warranty ပေးထားပြီးတော့ standard warranty အနေနဲ့1 year warranty ရရှိမှာပဲဖြစ်ပါတယ်။ warranty ဘိုင်းမှာရောပစ္စည်းရည်သွေးဘိုင်းမှာပါစာလုံးကောင်းမွန်တဲ့ Prado Chef Freezer series လေးတွေပဲဖြစ်ပါတယ်။အခုလိုမျိုးစိတ်ဝင်စားစရာကောင်းတဲ့ A3 electronic ပစ္စည်းတွေရဲ့အကြောင်းကိုပုံမှန် sharing ပြုလုပ်ပေးနေမှာဖြစ်တဲ့အတွက်နောက်ဗီဒီယိုမှာပြန်တွေ့ပါမယ်